고마운 유도리시대 때네 도리 부리 여기 도리 고마 내사 미래 도보 도가 내사대 도보 나다 두바비 피네 도보 미야미디 피어 지비야 피바리 ယောဂဘောဓိကမှာဉာဏ်ဖြစ်ပင်နဲ့စိုက်ပြီးတော့ကြည့်နေမှာဆိုရင်ဓမ္မာရီတော့ဖြစ်ပါလေ။ကြာလာရင်ဓမ္မာရီအာရီယောဂောမေ။ဣတိယောဂောမေ။ဓမ္မာရီအာရီလွန်သွားမေ။ ပေါ်ရည်ပေါ်လာမယ်တွေ့ဥဒါရီမြူရည်မြင်လာမယ်တွေ့ပေါ်လာမယ်အံဒီရည်ဖြစ်လာပါလိမ့်မယ်ပါပဲတွေ့တွေ့ပေါက်ပြဲနေတဲ့ဘုံမတည်ငြိမ်တဲ့ဘုံ ရတနာမြရတဲ့ဘုံသူတို့ဘောနဲ့သူဖြစ်ပြတဲ့ဘုံအတိညာနဲ့ဒီမှာသာဖြင့်အမှန်ကိုရောက်ပါလိမ့်မယ်အတိညာမပါရွေးဓမ္မာတိဘလောင်ကောင်းကောင်းရွေးချယ်ရပါလိမ့်မယ် အနတ္တသဘောရည်ဖြစ်ခြင်းကြောင့်တစ်ခုတည်းတရားလေးကိုချုပ်ကန်ပြီးတော့ရှိလို့မရဘူး။ပေါ်ရပြရဟုတ်လေစိတ်ကြီးနေပေါ်စေပြစေမှာကြည်လေကြည်ဉာဏ်လေးဖြစ်အောင်နေရပါလေ။